ပြည်နယ်ကရီယိုဒီဂျနီယိုမြို့မှာဆက်လက်ကျင်းပတဲ့ရီယိုလံပြစ်ဖြစ်ကုန်ပြည်ပွဲမြို့မီမီဒီယာနေရာပြည်ပွဲမှာဂျမီကာပြည်မယ်အီလိန်တုံစင်ကဆွေစုထက်မှန်ရသွားပါတယ်အီလိန်တုံစင်ဟာစောပိုင်းကမီဒီယာတရားရွှေစုကိုလည်းရခဲ့ပြီးခုမီဒီယာနေရာရွှေစုပါရခဲ့ဘူးဂူလာပြစ်တာလူပြည်ဝဲနှစ်ခုလုံးကိုပို့ဆွေးနိုင်တယ်ဖြစ်ခဲ့ပါတယ်နောက်ပြီးအီလိန်တုံစင်ရဲ့မီဒီယာနေရာစံချ
ကျွန်တော်ပြောပြမှာ22တက်သမ87စက္ကန့်နဲ့ဝေယုရပြီးမေကပြမှာ22တက်သမ85စက္ကန့်နဲ့ချင်းစုရရှိကြောင်းပေးတာတရင်ရတရားပါတယ်ကျွန်တော်အောက်မှာ